နိုင်ငံတကာမှာအခုအဓိကလုပ်တဲ့ရည်ရွယ်ချက်ကပထမဆုံးချက်ကတော့အယူသားဆုံးပြုရင်ကိုဘိုးကတူသက်အောင်ကျွန်တော်ကြိုးစားတယ်ကျွန်တော်တူသက်လာရင်ကျွန်တော်တို့ရဲ့မြန်မာနိုင်ငံမှာလူငယ်တွေအများကြီးရှိတယ်ကျွန်တော်ဆွဲခေါ်ခြင်းနဲ့လူတွေအများကြီးရှိအခုဆိုရင်ကျွန်တော်ရဲ့တငယ်ချင်းအကုန်လုံးသိပါတယ်ကျွန်တော်တငယ်ချင်းတွေတယောက်မချန်အခုကျွန်တော်ပေါင်းနေတဲ့တငယ်ချင်းတွေနိုင်ငံခြား driver တွေရန်ကုန်လာပြီဆိုရင်ကျွန်တော်မှတယောက်မချန်အကုန်ဖုံးဆက်တငယ်ချင်းတွေအကုန်လာလာလာငါမိတ်ဆက်ပြီးမယ်ဘာကြောက်ပဲဖြစ်ကျွန်တော် driver လည်းပြောထားပြီးသားလာငါ့ကိုမင်းသားတင်မှာမဟုတ်ငါ့ကိုနိုင်ငံမှာမင်းသားတွေအများကြီးပဲအဲ့တော့ဘာလို့မစုပ်တင်အကုန်တင်ပြီမြန်မာနိုင်ငံလူတွေသူများနိုင်ငံမှာသွားလို့ရနေပဲပူချဲလာမယ်အခုစရင်ကြည့်ထိုင်းတို့ဘာလို့ကစားဟိုဟောလီဝုဒ်ထိရောက်နေပြီရိုင်းနေကြပြီဆိုတော့ကိုယ်နိုင်ငံလူတွေကိုအဲ့လိုအများကြီးဖြစ်စေချင်ကျွန်တော်ကိုယ်တိုင်းလည်းအဲ့အတွက်ကိုကြိုးစားရတယ်ဒါပေမဲ့အခုမှဟိုအောက်ခြေပဲရှိသေးတယ်အခု production တွေဆိုလည်းအဲ့လိုဒီမှာရိုက်တဲ့ကားတွေနိုင်ငံကမှာပြလို့ရအောင်ကျွန်တော်ကဂျာတက်ပြောထားပြီးသားကျွန်တော်ဗားအများဆုံးမယူစိတ်လမ်းမဝင်စားဘူးကျွန်တော်ဒါပေမဲ့ကျွန်တော်ဆက်သွယ်တယ်ကျွန်တော်မှအများကြီးရှိတယ်အကုန်ချိတ်ပြီးမယ်အဲ့လိုပေါ့အပေါ်ကနေပြီးတော့နောက်ထပ် product အသစ်တစ်ခုကိုဒီနေ့မိတ်ဆက်တာဖြစ်တဲ့အတွက်ကြောင့်မလို့အဲ့မှာဘလို feature တွေကောင်းမွန်တယ်ပြီးတော့အဲမော်ဆောင်းနာပြောလို့ဘလို့အပိုင်းအပူပြီးတော့ကောင်းလဲဆိုတော့သိကျင်လို့စိတ်ဝင်စားလို့လာရောက်တက်ဖြစ်တာပြီးမမွေးဖြစ်တဲ့ကလေးတော့အများကြီးရှိတယ်အဓိကတော့ချစ်တယ်ဆိုုံနဲ့အကလုံးမွေးလို့မရဘူးသူတို့တကယ်တာဝန်ယူမှုတာဝန်ခံမှုရှိလို့ရကျွန်တော်အနေနဲ့ဆိုရင်ကျွန်တော်ကမွေးနိုင်တဲ့အနေထားလောက်ပဲရှိတာခိုင်ကြရင်အိုးပြပြဝဝအချိန်ကောင်းကောင်းမပေးနိုင်ဘူးအဲဒါကြောင့်မလို့နောက်ပိုင်းကျွန်တော်ရှိတဲ့အကောင့်လေးပဲပုံပြီးတန်မိုးထားပြီးတော့မွေးဖြစ်တယ်အကောင့်အစ်စ်လေးတွေလိုချင်တဲ့စိတ်ကိုချုပ်ထိန်ပြီးတော့ငါတေချာဂယူးဆိုင်နိုင်မယ်သူတို့တေချာအချိန်ပေးနိုင်မယ်ဆိုမှသူကလူလေးနဲ့တူတာအကောင့်ကလူလေးကြီးကြတယ်သူတို့မှလည်းခံစားချက်လေးရှိတယ်ဆိုတော့ဟိုဒီလိုမျိုးဟိုကပတ်စံပေးပြီးတော့ဝယ်တယ်ဝယ်ပြီးတော့မွေးလိုက်တယ်ပြီးရင်ခဏပဲဖြစ်ချင်တာဖြစ်ဆိုပြောအဲ့လိုမျိုးကြလဲမမွေးချင်ဘူးတေးကြကိုကိုတိုင်းတကယ်ကျွန်တော်ချင်းရင်တကောင်းမကြဟုတ်ဟာခယူမွေအကောင်ကိုချစ်တာသူတို့ကစကားတော့မပြောတတ်ပါဘူးဘာလို့ချစ်မှန်းလဲကျွန်တော်လည်းမသိဘူးအဲ့တော့မွေးကြတဲ့ပါလာပဲဆိုတော့တကယ်အချိန်ပေးနိုင်မယ်ဆိုတဲ့အချိန်ကြမှာပဲကျွန်တော်တိတ်တိတ်ချိုင်းမွေအခုကတော့ရှိတဲ့အကောင်လေးကိုကျွန်တော်တေးချလေးချိန်ပေးတယ်နောက်ဆုံးကျွန်တော်မပေးနိုင်ဘူးဆိုရင်တော့မှအိမ်မှာရှိတဲ့ကလေးတို့စနစ်တကျသူတို့အီပါတေးပေါက်အကုန်လုံးနောက်ဆုံးတလာဆိုရင်လည်းဆရာဝန် medical check up လုပ်တာတွေနောက်ဆုံးကျွန်တော်ဒီမှာမရှိဘူးနိုင်ငံခြားမှာရှိနေတော့ video call တွေနဲ့ဘယ်ကောင်ကဘာလုပ်ပြီးလဲဘာကဘာလုပ်ပဲချိန်လုံးပြောနေရသူတို့မှလည်းမမြင်နိုင်တဲ့ယောဂပုံမွေကြီးရှိနေကျွန်တော်ဘယ်လောက်ထိပဲသူတို့တန့်အောင်ထားတာဘယ်လောက်ထိပဲကျမ်းမာရေးကောင်းမွန်အောင်ထားတာအဲ့ဒါလေးရှိတဲ့ခါကျတော့အမြဲတမ်းတော့သူတို့အဲ့လိုဂယူးဆိုင်ရပါလေနော်ဟုတ်အဲတေချာဂယူးဆိုင်နိုင်တဲ့ချိန်ကျတော့မွေးမယ်ပွင့်လင်းပြောတော့အများကြီးရှိတာပေါ့ကံကောင်းကားလေးကိုအခုရန်ကုန်မှာလည်းရန်ကုန်မှာလည်းပြတယ်ပြိသက်တွေလည်းနေတတ်တယ်ဆိုတော့ကျွန်တော်အယံဝမ်းသာတယ်အခုကထိုင်းမှာတို့ပြီးရင်ဘာလို့ဆိုကျွန်တော်နိုင်ငံခြားမှာကြိုက်တော့နိုင်ငံခြားကလူတွေကလည်းကျွန်တော်ရဲ့အကောင့်ထဲမှာသူတို့ဝင်ကြည့်တော့ဒီကားလေးတို့အယံစိတ်ဝင်စားတယ်နောက်ဆုံးအနောက်နိုင်ငံကလူတွေရောအဓိကတော့ထိုင်းတို့ကမ္ဘောဒီးယားတို့ဒီရှေ့တောင်အာရှမှာရှိတဲ့နိုင်ငံတွေပေါ့လေအဲ့မှာရှိတဲ့ပြိသက်တွေဆိုလည်းသူကဒီကားကိုဗမာကြည့်လို့ရလဲဗမာရှိလို့ရတယ်ဆိုတော့ကျွန်တော်ကပရိုဂျူဆာတွေနဲ့ပိုင်မိတယ်ဒီလိုနိုင်ငံမှာလည်းရုံတင်ပြဖို့အတွက်ဘူးလေ။ဘာကြောင့်လဲဆိုအဲ့မှာအခြေဆက်တွေတည်းရှိနေကြတဲ့အကုန်လုံးကဒီလိုမျိုးပြနိုင်တဲ့ကိုယ်နိုင်ငံအကားတွေသူများနိုင်ငံမှာပြလာမယ်ဆိုရင်အမှုပညာနယ်ပယ်မှာဘာပဲဖြစ်ကျွန်တော်တို့ဟိုအရင်အထက်တော့ contact ကောင်းတွေရလာပြီးတော့ပို့ပြီးတော့နယ်ပယ်ကျယ်ပြန့်လာမှာပေါ့လေနော်။ဟုတ်ကျွန်တော်လောဆယ်မှာဘာမှမဖြစ်သေးတဲ့အခါကျတော့ကျွန်တော်မပြောတာကျွန်တော်လုပ်ပြီးသားဟာတွေဆိုရင်တစ်ခုပြီးတစ်ခုကျွန်တော်အင်တာနက်မှာသင်ပြတယ်လောဆယ်တော့ထိုင်းနဲ့ကမ္ဘောဒီးယားတော့အဓိကပေါ့မဟုတ်ပါနော်အဲ့ဒီမှာတော့ကျွန်တော်ရုပ်ရှင်တွေကြောညာတွေသူနိုင်ငံက product ပစ္စည်းတွေရဲ့ ambassador ဖြစ်နေကျွန်တော်အဲ့လိုလောက်တာပေါ့ဒါပေမဲ့ဒီနိုင်ငံမှာလောက်ဟိုမှာလောက်ဒီမှာလောက်အရှိတောင်အရှမှာတော့ကျင်လာပေါ့သွားကျင်တဲ့ကြီးရွယ်ချက်တွေကတော့အများကြီးရှိတယ်ဒါပေမဲ့လည်းဒီလောက်ရနေကိုကျွန်တော်ကအင်မတန်ကံကောင်းတယ်လို့ပြောလို့ရပါဘူးဟုတ်ကျွန်တော်ကံကောင်းတာလဲပါတယ်လို့ပရိသတ်ရဲ့ဟိုအားပေးမှုကြောင့်ပေါ့နော်မနော်ပရိသတ်တွေကျွန်တော်ကိုအဲ့လိုမျိုးအမြဲတမ်းဟိုနောက်ဆုံးတယောက်ပဲဖြစ်နေပြီဆိုတော့အဲ့ပရိသတ်ရဲ့ခေါ်အားတွေကကျွန်တော်အမြဲတမ်းရတယ်သူတို့ပို့တဲ့မေတ္တာတွေလည်းကျွန်တော်ရတယ်အဲ့ဒါကြောင့်မလို့ကျွန်တော်ကိုကျွန်တော်ယုံကြည်ကြည်နဲ့အလုပ်တွေလုပ်နိုင်တာကျန်တဲ့အပိုင်းကတော့ကျွန်တော်တော့ကံအောင်ပဲပုံချရမှာပေါ့နော်ကံကောင်းလို့ရတာပါတခြားတော့စူးစမ်းမှုပိုင်းအားကြတော့တခြားမော်တယ်လူငယ်တွေလူကြီးတွေသူတို့စူးစမ်းတာနဲ့တန်းတူပါပဲကမ္ဘောဒီးယားမှာကျွန်တော်တို့အခု next story ဆိုပြီးတော့ရိုက်တယ်အဲ့ next story က3ပိုင်းရိုက်တယ်ပထမတကားတော့သူကဟို
comedy ပုံစံမျိုး romance comedy ဒါမှဒုတိယတစ်ခါကျတော့ तू อ่ะ action ကားဖြစ်ပါတယ်နည်းနည်းကျန်းတယ်အဲ့အဲ့ဒုတိယကားကျတတိယကားကျတော့ horror အဲ့လိုပုံစံပဲအဲ့ဒုတိယကားရိုက်ဖို့အတွက်ကိုဟိုပါပေါ့ကျွန်တော်တို့က fighting တွေခြားတဲ့ခံတဲ့အရင်များတယ်ညတော့အဲ့ခံမှာသူတို့ကိုယ်တိုင်လည်းဒီတရုတ်ဆောင်အဲ့လို fighting လုပ်တဲ့အချိန်ကျရင်သူတို့ကလည်းမဆုံးမနစ်တကယ်ကိုစူးစားကြတယ်စူးစားချခြင်းမှာသူတို့ရဲ့စူးစားမှုနောက်ကိုကိုကလိုက်တာအဲ့လိုမျိုးကိုကဖြစ်ချင်တာဖြစ်ချင်ခါကျတော့ကျွန်တော်ကိုယ်တိုင်လည်းသူတို့လုပ်တယ်လို့မျိုးသူတို့ကြိုးစားတယ်လို့ကိုကြိုးစားချင်တယ်ကျွန်တော်တို့လည်းလုံနိုင်တယ်ဆိုတာပြချင်တယ်မြန်မာပြည်မှာတော့အခု Ramway တော့နိုင်ဟိုပေါ့လာအိုမှာပြတယ်အခုထိုင်းမှာနောက်တလဆိုရင်ကျွန်တော်သွားတက်ရမယ်ထိုင်းမှာပြမယ်ပြီးတော့ねဟိုဗီယက်နမ်မှာပြမယ်ကျွန်တော်ကြားတယ်ကမ္ဘောဒီးယားမှာတော့ပြပြီးပါတယ်မြန်မာပြည်မှာပြဖို့ Ramway ကိုဒီမှာတင်တယ်ဒါပေမဲ့ဒီမှာဟိုသူတို့တက်ဖြတ်အဖွဲကနေပြီးတက်ဖြတ်နေတော့ပြီးတော့အခုလာမဲ့7 night cup sorry the night cup or retreat ဆိုပြီးတော့အဲ့ဒီကားလေးကတရေကအဲ့ဒီကားလေးမှာဆိုလဲကမ္ဘောဒီးယားနိုင်ငံကဘရင်ရဲ့မြေကိုယ်တိုင်ကိုယ်တိုင်လက်ပတ်ဝန်းကျင်တရုတ်ဆောင်ထားတယ်ဆိုတော့အဲ့ဒီကားလေးကအခုကမ္ဘောဒီးယားမှာကျွန်တော်တို့14လ13လမသိဘူးအဲ့ကြာရုံတင်ပြပြီဟုတ်ကဲ့ခင်ဗျမြန်မာနိုင်ငံမှာမချခင်ပြမှာပါဟုတ်အကုန်လုံးကအလုတ်ကိုအရန်ကြိုးစားကြမြန်မာနိုင်ငံလိုပါပဲကိုအကုန်လုံးအလုတ်ကြိုးစားကြတယ်ဒါပေမဲ့သူတို့စီမှာတော့ဟိုမတူညီဘူးပေါ့နော်ဟိုအာသာချက်ဒီအာသာချက်ပေါ့ကျွန်တော်နိုင်ငံမှာဆိုတော့အာသာချက်တွေအများကြီးသူတို့နိုင်ငံရောက်တဲ့အချိန်မှာလည်းသူတို့အာသာချက်တွေအများကြီးအဲ့တော့ကျွန်တော်ဟိုသွားပြီးစရင်ကျွန်တော်နိုင်ငံအာသာချက်တွေကျွန်တော်ပြောပြရဲသူတို့နိုင်ငံအာသာချက်တွေလည်းကျွန်တော်ယူတယ်အဲ့ဒီအတိုင်းလည်းလိုက်နာတယ်ဟုတ်နိုင်ငံတကာမှာအခုအဓိကလုပ်တဲ့ရည်ရွယ်ချက်ကပထမဆုံးချက်ကတော့အယူသားဆုံးပြုရင်ကိုဘိုးကတူသက်အောင်ကျွန်တော်ကြိုးစားတယ်ကျွန်တော်တူသက်လာရင်ကျွန်တော်တို့ရဲ့မြန်မာနိုင်ငံမှာလူငယ်တွေအများကြီးရှိတယ်ကျွန်တော်ဆွဲခေါ်ခြင်းတဲ့လူတွေအများကြီးရှိအခုဆိုရင်ကျွန်တော်ရဲ့တငယ်ချင်းအကုန်လုံးသိပါတယ်ကျွန်တော်တငယ်ချင်းတွေတယောက်မကျန်အခုကျွန်တော်ပေါင်းနေတဲ့တငယ်ချင်းတွေနိုင်ငံခြားဒရိုက်တာရန်ကုန်လာပြီဆိုရင်ကျွန်တော်မှတယောက်မချင်အကုန်ဖုံးဆက်တငယ်ချင်းတွေအကုန်လာငါမိတ်ဆက်ပြီးမယ်ဘာကြောက်ပဲဖြစ်ကျွန်တော်ဒရိုက်တာလည်းပြောထားပြီးသားလာငါ့ကိုမင်းသားတင်မှာမဟုတ်ငါ့ကိုနိုင်ငံမှာမင်းသားတွေအများကြီးပဲအဲ့တော့ဘာတူမဆိုတင်အကုန်တင်ပြီးမြန်မာနိုင်ငံလူတွေသူများနိုင်ငံမှာသွားလို့ရနယ်ပဲပူချဲလာမယ်အခုဆိုရင်ကြည့်ထိုင်းတို့ဘာတို့ကဆိုဟိုဟောလိဝုဒ်ထိရောက်နေပြီရိုက်နေကြပြီဆိုတော့ကိုယ်နိုင်ငံလူတွေကိုအဲ့လိုအများကြီးဖြစ်စေချင်ကျွန်တော်ကိုယ်တိုင်လည်းအဲ့အတွက်ကိုကြိုးစားရဒါပေမဲ့အခုမှဟိုအောက်ခြေပဲရှိသေးတယ်ဆိုတော့ဟိုတွားနေရပါမယ်ကိုဖြစ်လာမယ်ဆိုတော့ကိုနောက်မှာလိုက်လာလို့ရအောင်လူတွေအများကြီးလည်းအခုကတည်းကနေပြီးတော့အကုန်လုံးနဲ့ဟိုချိတ်ဆက်ပြီးတော့ခေါ်နေအခု production တွေဆိုလည်းအဲ့လိုဒီမှာရိုက်တဲ့ကားတွေနဲ့နိုင်ငံကမှာပြလို့ရအောင်ကျွန်တော်ကဂျာတက်ပြောထားပြီးသားကျွန်တော်ဘာအများဆုံးမှယူစိတ်လမ်းမဝင်စားဘူးကျွန်တော်ဒါပေမဲ့ကျွန်တော်ဆက်သွယ်တယ်ကျွန်တော်မှအများကြီးရှိတယ်အကုန်ချိတ်ပြီးမယ်အဲ့လိုပေါ့ဒီနေ့ဒီချိန်ကြီးအမြဲတမ်းကျွန်တော်ဟိုအပိခဲ့တဲ့အတွက်ရောပြီးရင်ဘာကြောက်ပဲဖြစ်ကျွန်တော်အားငယ်တဲ့အချိန်ပဲဖြစ်ကျွန်တော်စိတ်တက်ချာအချိန်ပဲဖြစ်ဖြစ်အဲ့ဒီခွန်အားတွေပဲကျွန်တော်စုဆောင်ပြီးပြန်အလုပ်တွေပြန်လုပ်ရတာပါဟုတ်